هذا الشيخ رحمة الله علينا جاونا لكم جيله أكو جاوكا قالوا غاني شيما بلوما كلمة فلو ميا أبو بشنيله بالو ميا أبو له سرو أنو تمي جاوكو توني تو سايما بيسي ويبو لارا أري ميو تمي كو سوساي بيرو تو جيمي له تكادلي أمي ما مياكما أشوشو غوناري أكورو متيلا يابو أكورو جنا غونا جونو لايدي باما مكانزانا يابو دابمي أري غونا نهو سكا بلو بينه سو تيغاني شيما إيمان ميابو أري غونا جاو ها أشوشو غوناري شيء جنا رو كارو جاباري سو بيلو أري غوناري كو جنا رو لومي لايدي دابمي أري غونا نهو سكا بلو بينه أري غونا جاو تيغاني شيما إيمان ميابو شيء هذا شيء كاينه موزين تياودي تو أنا سوبودو تواني هنا تو يا مينارا بونغاني بيلو بين مو تشونجي لايدا بين ما كومالي تاو توي بيلو أري كومالي كو تشيتشاي مي بيلو ناوسون تو إنغاني بالي مينارا بونغاني أنا مسوبنا سينا بيلو تو مي بانا توام بيلو توي له تو مي باغا بابيلا مين بارا بياو مسونا تمينة بيدا مي تو غانا بارا بياو مودو سينين بيتواري ناوسون أري بونغاني سينا إني أري ما توكشا بيلو تيوارا إيمان مبابنا تيوارا بني موزين لو كله بلني موزين لو كله تكادني ميسي غونا تكادني ميسي غونا جونو لايدي تكادني مهوداري غو لومي لايدي ايري غونا يه نهو سترو بينه أرو أمي ما مياكميا تكادني جنورو غارو متي متاني لو لايدا سياجي ليغا بلو اوما بيله سوين غنيرونغا ألو جان لو تاري لونغي بوا ما بيسيري غو تان لاري ألو جان لو تاري لونغي بوا سورا باما متي لايا دامن نene أتيا لارا بافي لاري أكو دوري نارا لي أو كاري نارا لي هلا مولا أمي ما مياكميا غنيرونغا ألو جان لو تاري غيري سورا أتين غيري سورا باما متي لايبو ألو جان كونغو لو تاري بيسيري تان لاري هو بو دي بو هو توان دي توان دامن نene أتيا لارا بافي لاري غنيرونغا ألو جان لو تاري مولا أكو غا كاري كاي لاري غا دوري نارا لي فيدي مولا أمي ما مياكميا جيرو ما خنزاري مولا أري تايمي غونا لو ديري چيلو باما متي يابو أري غونا نو ستي غاني ما پولا ليمي ترى جاوبو كوني تغا الله جنور آلمو تين مبابي تكادني أدلو غوناري جاو نوصو كوالو ما تشيما إيمان ما يهراني فيلو تاتي أنا جنور بيودي نتغاغا بالي دينيا تاوا ما دواري ما تو تاوا ما غا بالي دنيا هنا بيوبي كويغورو الله نعم تابو تاوا دنيا نه پتہ بيلولے تمانو میں چی کو رہے اللہ کو رہے گا في الدنيا حسنة لو تميناري ربنا آتنا في الدنيا حسنة وفي الآخرة حسنة أو لا دنيا حسنة رجوله كيمينو مبا دنيا كوني من لا شاشا رجوله كيمينو مبا آخرة كوني من لا شاشا رجوله كيمينو مبا نكسرو الله تنابله تاو دنيا له تاو متاو نلو مبو دو أديكا تاو ما باله آخرة تيغاني چما إيمان بابو الله نما دوالو ها دي دعا کو توبلو يا الله كونو غاني چما الله إيمان کو چيمي ما خاتمة بالخير کو چيمي ماနောက်ဆုံးချိန်မှာအလ္လာဟ်မျက်နှာမလွှဲလိုက်ပါနဲ့နောက်ဆုံးချိန်မှာဟာရမ်မောက်ကနေအလ္လာဟ်ဖယ်ရှားပေးတော်မူပါနောက်ဆုံးချိန်မှာအီမန်မရတဲ့အဖြစ်ဆိုးကနေအလ္လာဟ်ထိမ့်သိမ်းတော်မူပါဒီတို့ကအလ္လာဟ်ဒီမှာအထူးပဲတောင်းအမေမများခင်ဗျာအဲ့တော့အလ္လာဟ်ထံတော်ပါမှာဒီညမှာအထူးပဲဒူဝါတောင်းရမယ်ညအာခရတ်နဲ့ပတ်သက်ပြီးတော့တောင်းမိမိရဲ့ကဘာနဲ့ပတ်သက်ပြီးဟရှရ်နဲ့ပတ်သက်ပြီးပုလစရာနဲ့ပတ်သက်ပြီးမီဇန်နဲ့ပတ်သက်ပြီးဂျန်နတ်ကိုအလ္လာဟ်ချီးမြှင့်မှုနဲ့ပတ်သက်ပြီးအလ္လာဟ်ဒီမှာတောင်းကိုသားရဲ့တမီးရဲ့ရှင်ရင်းနဲ့ပတ်သက်ပြီးရှင်ရင်းဆိုတာအီမန်နဲ့အာမန်ပေါ်မှာမရက်တည်နိုင်ဖို့ဒီသားရဲ့တမီးတွေကျွန်တော်တို့မရှိတော့တဲ့နောက်ပိုင်းမှာလေအီမန်နဲ့အာမန်ပေါ်မှာမရက်တည်နိုင်ဖို့အတွက်အလ္လာဟ်ဒီမှာဒူဝါတောင်းဟာဒုနီယာရေးရနဲ့ပတ်သက်ပြီးတော့လေတောင်းစီဝါရေးတောင်းပါကျမ်းမာရေးတောင်းပါအလ္လာဟ်စီမှာတောင်းအလ္လာဟ်စီမှာတောင်းအလ္လာဟ်ဒီမှာဒူဝါတောင်းတဲ့အခါမှာဘလို့တောင်းရလဲယူကျူးပြီးတော့တောင်းရတာအော်ရာပေးလို့တော့မရဘူး
Allah dalo be subiro ora peluro meyahu yo chubiro taw Zakaria alayhi salatu wassalam ata 89တဲ့အရွယ်ရောက်ပြီးတားလေးတယောက်တော့လိုချင်တယ်အသက်ကလည်း89တဲ့အရွယ်ရောက်နေပြီးတားသမီးရနိုင်တဲ့အနေထားကဘလို့မှမရှိတော့ဘူးသို့တော့အလ္လာဟ်ဒီမှာကြိုးပြီးတော့ဒူအာလုပ်လိုက်တာ Rabbi inni wa hana al-azmu minni wasta'ala ar-ra'su shayba wa lam akun bidu'aika rabbi shaqiyya wa inni khiftu al-mawaliya min wara'i wa kanat imra'ati aqira ပညာရှင်များကဒီအာယတ်တွေအောက်မှာရေးတဲ့ကြီးတဲ့ဇကရီယာနဗီဘလို့ယူချိုးပြီးတော့မိမိရဲ့အားနဲ့ချက်တွေဘလို့ပြောပြီးတော့အလ္လာဟ်ဒီမှာဒူအာတောင်းတယ်အိုအလ္လာဟ်ဝါစတာလရာဆူရှိုင်ဘာကျွန်တော်အသက်ကြီးသွားပြီကျွန်တော်မျက်စိတွေမှုန်နေပြီကျွန်တော်ခါးတွေကုန်းနေပြီကျွန်တော်သပင်းတွေဖြူနေပြီဝါဟနလ်အတ်မူမင်နီကျွန်တော်ရဲ့ဒူးထဲမှာလည်းအာရင်တွေမရှိတော့ဘူးခါနဲ့ကိုယ်ထဲမှာအာရင်တွေမရှိတော့ဘူးဝါမရာတီအာကီရာကျွန်တော်ဇနီးကလည်းတာသမီးဝေးနိုင်တဲ့အနေထားမရှိတော့ဘူးသို့တော်လည်းပဲအိုအလ္လာဟ်အလ္လာဟ်အလုံးစုံလုံးနိုင်ပါတယ်အိုအလ္လာဟ်ကျွန်တော်ကိုတားလေးပြောတော့ချီးမြှင့်ပါပြောနေတာကအားနဲ့ချက်တွေကိုယ့်ရဲ့အားနဲ့ချက်တွေကိုထုတ်ဖော်ပြီးတော့အလ္လာဟ်ဒီမှာတောင်းလိုက်တာဘယ်စိတ်လေးတကောင်သူ့ရဲ့စိတ်ထဲမှာကာဘာကိုဖူးမြော်ခြင်းနဲ့စိတ်ဖြစ်လာတဲ့ဘယ်စိတ်ဘယ်လိုလုပ်ပြီးတော့ကာဘာကိုသူတွားနိုင်ပါမလဲဒါပေမဲ့သူကအလ္လာဟ်ကုဒရတ်ကိုသိတဲ့အလ္လာဟ်အလုံးစုံလုံးနိုင်တော်မူတော့အရှင်ဖြစ်တယ်ဆိုတာကိုသူသိတော့အဲ့ဒီပြည့်စိတ်ကလေးကကြိုးပြီးတော့အလ္လာဟ်ဒီမှာဒူအာလုပ်တာအိုအလ္လာဟ်ကျွန်တော်ကာဘာကိုဇီယာရက်လုပ်ခြင်းနဲ့အလ္လာဟ်အင်ကိုဖူးမြော်ခြင်းနဲ့ကျွန်တော်အနေထားနဲ့ကျွန်တော်ကတော့ကျွန်တော်အားရင်နဲ့ကျွန်တော်ကတော့ဘယ်နည်းနဲ့မှကြောင်းနိုင်မှာမဟုတ်ဘူးသို့တော့အလ္လာဟ်ကအလုံးစုံကိုလုံးနိုင်တော်မူတော့အရှင်ဖြစ်ပါတယ်အလ္လာဟ်ကျွန်တော်ကိုမိမိရဲ့အိမ်တော်ကိုဖူးမြော်ခြင်းချင်းမြတ်ပါဆိုပြီးတော့ကြိုးပြီးတော့ဒူအာလုပ်တာအမိမများခင်ဗျာအလ္လာဟ်ဟာလူရဲ့ရုပ်ရည်ကိုကြည်တာမဟုတ်ဘူးအလ္လာဟ်ကလူရဲ့နှလုံးသားကိုကြည်တာအလ္လာဟ်ကဖြူလားမဲလားဆိုတာကိုကြည်တာမဟုတ်ဘူးإن الله لا ينظر إلى صوركم ولكن ينظر إلى قلوبكم إلى أعمالكم ကျွန်တော်ရဲ့အာမလ်ကိုအလ္လာဟ်ကြည့်မှာကျွန်တော်ရဲ့နှလုံးသားကိုအလ္လာဟ်ကြည့်မှာ basically ဂျိုးချိုးမှုကိုကြည့်ပြီးတော့အလ္လာဟ်ဘာလုပ်ပေးလိုက်လဲကာဘာမှာချက်စားနေတဲ့ခိုးလေးတစ်ကောင်ကိုအလ္လာဟ်ပို့လိုက်တယ် basically နှလုံးသားထဲမှာအလ္လာဟ်ကအီလဟမ်ထည့်လိုက်တယ်ဒီခိုးလေးကကာဘာရဲ့ခိုးလေးမင်းဒီခိုးလေးရဲ့ခြေထောက်ကိုဖက်လိုက်တယ်ခိုးလေးကပြန်သွားတယ်ကာဘာကိုရောက်သွားတယ်ဒီ basically ကလည်းကာဘာကိုရောက်သွားတယ်အမိမများခင်ဗျအလ္လာဟ်ဒီမှာတောင်းတဲ့ခါမှာဘလို့တောင်းရတာလဲယိုကျိုးပြီးတော့တောင်းရတာဟုတ်လားပြောသလိုအော်ဒါတော့ပေးလို့မရဘူးအမိတ်တော့ပေးလို့မရဘူးယိုကျိုးပြီးတော့တောင်းငိုပြီးတော့တောင်းတမန်တော်အမိတ်ရှိတယ်မင်းမငိုနိုင်မှုဆိုရင်လည်းဖအင်လမ်တဘကူဖတဘာကူငိုတဲ့လူရဲ့ပုံစံဟန်ဆောင်ပြီးတော့မင်းတောင်းဖအင်လမ်တဘကူဖတဘာကူငိုပြီးတော့မင်းတောင်းအကယ်၍မျက်ရည်မကျရင်လေငိုတဲ့သူရဲ့ဟန်ဆောင်ပြီးတော့မင်းအလ္လာဟ်ဒီမှာတောင်းအမေမများခင်ဗျအဲ့လိုမျက်ရည်ကျပြီးတော့အလ္လာဟ်ထံတော်ပါမှာတောင်းအင်ရှာအလ္လာဟ်ဒီညမှာအလ္လာဟ်ကျွန်တော်တို့တောင်းတဲ့သူဟာတွေအားလုံးကိုကဘုလုပ်တော်မူမယ်တခုကျွန်တော်တို့သဘောပေါက်ထားရမှာအလ္လာဟ်ဟာဘုရုရဲ့ဒူအာကိုမှပဲတယ်ဆိုတာမရှိဘူးအလ္လာဟ်ဒူအာကဘုလုပ်တာပုံစံ၃မျိုးရှိတယ်တဲ့အလ္လာဟ်ဒူအာကဘုလုပ်တာပုံစံ၃မျိုးရှိတယ်ပုံစံတစ်မျိုးကတော့ကျွန်တော်တောင်းတာကိုအလ္လာဟ်ပေးလိုက်တဲ့တခါတည်းကျွန်တော်တို့ကြုံမှုတယ်မဟုတ်လားအများကြီးကြုံမှုမှာပါကျွန်တော်တောင်းတာကိုအလ္လာဟ်ကျွန်တော်ကိုချီးမြှင့်လိုက်တဲ့တခါတည်းလည်းကျွန်တော်တောင်းတယ်သို့တော့ချက်ချင်းအလ္လာဟ်မပေးဘူးတလကြာမှနှစ်လကြာမှတစ်နှစ်ကြာမှနှစ်နှစ်ကြာမှအဲ့လိုလဲကြုံအိုးငါဟိုက်တော်လုံးကတောင်းခဲ့တာလေပြောတယ်မဟုတ်လားအိုးငါရမဒန်လာမှာလေတောင်းခဲ့တာအလ္လာဟ်ဒီမှာအခုမှပဲပေါ်တော့တယ်အခုမှပဲရတော့တယ်ဖြစ်တယ်မဟုတ်လားတခါတည်းချက်ချင်းတော့အလ္လာဟ်မပေးဘူးတခါတည်းကြာလိမ့်မယ်မူဆာအလိုင်ဆလာတ်ဝဆလမ်ကအလ္လာဟ်ဒီမှာဒူအာလုပ်တယ်ယာအလ္လာဟ်အလ္လာဟ်ဖီရောင်းကိုဖျက်ဆီးလိုက်ပါတော့အလ္လာဟ်ကဘာပြောလဲဆိုတော့ကောင်းပြီအိုမူဆာဟာရွန်တင်းတို့ညီကိုညရဲ့ဒူအာကိုငါအလ္လာဟ်ကဘုလုပ်လိုက်ပြီးကာလကတ်အဂျီဘတ်ဒါဝတ်ကူမာအလ္လာဟ်ဘာပြောနေလဲငါအလ္လာဟ်ကဘုလုပ်လိုက်ပြီဒါပေမဲ့တဲ့မူဖီရောင်းရှင်နေပြီးတော့တေးတာဘာလို့လဲဆိုရင်မူဆာအလိုင်ဆလမ်ဒူအာလုပ်ပြီးတော့နှစ်40နေပြီးတော့မှသူရှင်နေတာအလ္လာဟ်အက်ဘာဘယ်တော့ကြာမှအလ္လာဟ်ကဘာပြောလဲငါအလ္လာဟ်ကဘုလုပ်လိုက်ပြီဒါပေမဲ့အလ္လာဟ်ကဘုလုပ်လိုက်ပြီဆိုတာကိုဘာလို့မှပေါ်တာလဲ
你理的家米罗嘛，非常近的比罗低个啦，阿拉个平常西面个西边嘞，他看得来就那刀那个，吃起没阿拉背来干来西面，他看得来吃起了没呀不，家家比罗嘛家来来西面，里波嘛就那谁没萝卜没路嘞，就那本来路大木啦，路大个头被谁罗嘞。ကျွန်တော်လူသားကတော်တော်ပဲစိတ်ထောတယ်စိတ်မလောရဘူးအလ္လာဟ်ထမနာအူမီမဖြစ်ရဘူးမျောလင်းချက်မကင်းမဲရဘူးရှိုင်တန်နဲ့မျောလင်းချက်ကင်းမဲ့တာရှိုင်တန်ကလွယ်ပြီးတော့ဘယ်ဘန္တာလူသားမှအလ္လာဟ်ပေါ်မှာမျောလင်းချက်ကင်းမဲ့တယ်ဆိုတာမဖြစ်စေရဘူးစိတ်ရှိရှိထားဧကမုချအလ္လာဟ်ဟာကျွန်တော်တောင်းတာကိုပေးမယ်တို့တော့တခုတဘောပေါ့ရမှာကပါလေအလ္လာဟ်ကဟာကင်လည်းဖြစ်တယ်ဟာကင်လည်းဖြစ်တယ်အလ္လာဟ်ကဟာကင်လည်းဖြစ်တယ်ဟကင်းလည်းဖြစ်တယ်အလ္လာဟ်အလုံးစုံကိုလုံးနိုင်တော်မူသောအရှင်လည်းဖြစ်တယ်အလ္လာဟ်ကဟကင်းဆိုတဲ့ဟစ်မတ်ရှိတော်မူသောအရှင်ခင်လည်းဖြစ်တယ်ဘာလဲပြန်ပြောအလ္လာဟ်ကလုံးနိုင်တော်မူသောအရှင်လည်းဖြစ်တယ်လို့အလုတ်တိုင်းကိုအလ္လာဟ်ကဘယံပရာမလုပ်ဘူးလုံးနိုင်တဲ့မိရှက်တို့တော့ဟကင်းလည်းဖြစ်တယ်ဟကင်းဆိုတာအလ္လာဟ်ဟာဟစ်မတ်ရှိတော်မူသောအရှင်အလ္လာဟ်ကကုဒရတ်ရှင်လည်းဖြစ်တယ်အလ္လာဟ်ကအလုံးစုံကိုလုံးနိုင်တော်မူသောရှင်လည်းဖြစ်တယ်သို့တော့အလ္လာဟ်ကအလုံးစုံကိုလှုပ်ချင်လို့မလုပ်ဘူးအလ္လာဟ်ဟစ်မတ်နဲ့လုပ်တယ်တခါတလေကျွန်တော်အလ္လာဟ်ဒီမှာဒူအာတောင်းနေရအလ္လာဟ်ကျွန်တော်ကိုဒီတိုက်ကြီးပေးပါအလ္လာဟ်သိတယ်ဒီကောင်ဒီတိုက်ပိုင်ဝဲလို့ရှိရင်မြင်းကိုဂျိုတက်ပေးလိုက်တယ်လို့ဖြစ်သွားလိမ့်မယ်တခါတလေ9နှစ်6နှစ်ရွယ်ရှိတဲ့ကျွန်တော်သားလေးကျွန်တော်လက်ထက်ကလေးဒါအသင်းလူတယ်ကျွန်တော်ပေးလာပြောဒါလူတယ်ကျွန်တော်သိတယ်ဒီကလေးကအခုဓာတ်ခံရမယ့်အရွယ်မဟုတ်သေးဘူးဒီကလေးကိုဒီဓာတ်ပေးလိုက်ရင် तू ဒီဓာတ်နဲ့ तू ကဆိုအနေနဲ့ဖြစ်သွားလိမ့်မယ်ဘယ်ချိန်ဒီကလေးကကြီးသွားပြီအခုကုရ်ဘာနီလို့သူ့လက်ထက်မှာကျွန်တော်ဓာတ်ပေးတယ်တာမင်းလည်းနဲ့ဒီနွားကိုမင်းလှီးစမ်းငငယ်တော့ကျွန်တော်မပေးဘူးဘာဖြစ်လို့လဲကလေးတို့အနေနဲ့ကြီးတယ်အဲ့ဒီတိုင်းအလ္လာဟ်ကလည်းသိတယ်အခုကျွန်တော်တိုက်တောင်းနေတယ်အခုကားတောင်းနေတယ်ရွှေတောင်းနေတယ်ငွေတောင်းနေတယ်အလ္လာဟ်သိတယ်ငါအလ္လာဟ်အခုပေးလိုက်ရင်ဒီကောင်မန်လေးတက်ပြီးတော့ငါအလ္လာဟ်နာဖရမာနီလေးလုပ်နေလိမ့်မယ်ဒီကောင်အီမန်ကပြတ်သွားမဲ့နေထားရှိတယ်အဲ့ဒါကိုပြောတာအလ္လာဟ်ကဟာကင်လည်းဖြစ်တယ်ဟကင်းလည်းဖြစ်တယ်အလ္လာဟ်ကအလုံးစုံကိုလုံးနေတော်မူသောရှင်လည်းဖြစ်တယ်သို့တော့အလုံးစုံကိုအလ္လာဟ်ကဘယ်အမရာမလို့ဘူးဟစ်မတ်နဲ့အလ္လာဟ်လုပ်တယ်အဲ့တော့အမိမများခင်ဗျာနာအူမီကတော့မဖြစ်ရဘူးညောလင်းချက်ကမကင်းမရဘူးဘေရှက်တနေ့မို့တနေ့အလ္လာဟ်ကျွန်တော်ရဲ့ဒူအာကိုအလ္လာဟ်ကဘူလုပ်တာကိုကျွန်တော်တွေ့ရလိမ့်မယ်ဘယ်နာရှိမှမရှိတယ်နောက်ပုံကတစ်မျိုးကကျွန်တော်ရဲ့ဒူအာကိုအလ္လာဟ်ကဘူမလုပ်ပေးမဲ့လေလုံးမယ်ဘာကိုလုံးနိုင်မလဲဆိုရင်ကျွန်တော်ပေါ်မှာကျွန်တော်မိသားစုပေါ်မှာကြားလာမဲ့ဘေးဗလာတွေကိုအလ္လာဟ်ဖယ်လိုက်မယ်ဟာကျွန်တော်ကားလိုချင်တယ်တိုက်လိုချင်တယ်တောင်းတာတော့မှန်တယ်ကားတော့မရဘူးတိုက်တော့မရဘူးမှန်တယ်ဒါပေမဲ့အလ္လာဟ်ဘာလို့ပေးလိုက်လဲကျွန်တော်ဒူအာရဲ့ဘရကတ်နဲ့ကျွန်တော်ပေါ်မှာကျွန်တော်မိသားစုပေါ်မှာဘယ်နည်းဘာဗလာတွေကြားလာမလဲမသိဘူးအဲ့ဒီဗလာတွေကိုအလ္လာဟ်ဒူရလို့ပေးလိုက်မယ်နောက်ပုံကတစ်မျိုးကပါလဲဒုနီယာမှာတော့မရနိုင်ဘူးသို့တော့အာခရတ်မှာရမယ်ဟာအမေမများခင်ဗျအဲ့ဒါကြောင့်ပြောတော့ဒူအာတော့ဘယ်ဒူအာကိုမှအလ္လာဟ်ပေးတယ်ဆိုတာမရှိဘူးဒူအာများများတောင်းတာလက်ဖြစ်ကယာမတ်နေ့ကျရင်လူကြောင့်ရဲ့အရှင်မှာအလ္လာဟ်ဆဝါပ်တေချပေးမယ်ဟဂျ်ဆဝါပ်တေကုရ်မာနီရဲ့ဆဝါပ်တေသူလှူတဲ့တန်းလာတဲ့ဆဝါပ်တေအခုဘန္ဒလူဒါကအလ္လာဟ်ကိုပြောမယ်ရလာကျွန်တော်ဟဂျ်ချိန်မှမလုပ်ထားဘူးလေကျွန်တော်နွားမပြောနဲ့စိတ်တော်မှကျွန်တော်ဘဝမှာကျွန်တော်ကုရ်မာနီမလုပ်နိုင်ခဲ့ဘူးဒီကုရ်မာနီရဲ့ဆဝါပ်တေဘယ်ကလာတာလဲအလ္လာဟ်မရှိမယ်ဟုတ်တယ်ငါဘန္ဒါမင်းဒုနီယာမှာကုရ်ဘာနီမလုပ်နိုင်ခဲ့တာတော့မှန်တယ်ဟဂျ်မလုပ်လိုက်ရတာတော့မှန်တယ်ဒါပေမဲ့မင်းလုပ်ချင်လို့အလ္လာဟ်ဒီမှာငါအလ္လာဟ်ထမမင်းအချိန်ချင်းဒူဝါရီတောင်းခဲ့တယ်မို့လားယာအလ္လာဟ်ဟဂျ်ကိုခေါ်ပါယာအလ္လာဟ်ကျွန်တော်ပတ်စံနဲ့ကျွန်တော်စိတ်လေးကောင်လို့မဆိုနွားလေးကောင်လို့မဆိုမိသားစုစုပြီးတော့ကုရ်ဘာနီလေးလုပ်ချင်လို့ပါလို့မင်းအချိန်ချင်းဒူဝါရီတောင်းခဲ့တယ်မို့လားမင်းရဲ့ဆန္ဒတွေတော့မပြည့်နိုင်ရဘူးမို့လားအဲ့ဒီရဲ့ဆဝါပ်တွေပဲရော့အာခရတ်မှာအလ္လာဟ်ပေးမယ်ဒုနီယာမှာတော့ကျွန်တော်ရဲ့ဆန္ဒတွေမပြည့်နိုင်ရဘူးအခုအာခရတ်မှာအလ္လာဟ်ချပေးမယ်အဲ့ဒီချိန်မှာတဲ့ကျွန်တော်ဘန္တာလူဒါဟာအလ္လာဟ်ကိုရှောက်ထားမယ်အိုအလ္လာဟ်စိတ်ထဲမှာဘာစိတ်ကူးမိမလဲဆိုရင်ငါတောင်းခဲ့တဲ့ဒူအာလေးတခုမှဒုနီယာမှာကဘုလ်မဖြစ်ဘလောက်ကောင်းဖို့အာခရတ်မှာအလ္လာဟ်ပေးမယ်ဆဝါပ်ကိုကြည့်ပြီးတော့သူဘာပြောမလဲဒုနီယာမှာတခုမှမရခဲ့ဘလောက်ကောင်းဖို့အခုဒီအာခရတ်မှာပဲရရင်ဘလောက်ကောင်းဖို့အဲ့တော့ဆိုလိုချင်တာကမိမများခဏတောင်းအလ္လာဟ်ဒီမှာတညလုံးတောင်းအမြဲတမ်းတောင်းနေ့စဉ်အလ္လာဟ်ဒီမှာတောင်းဟတ်စဘီအလ္လာဟ်
ربي الله توكلت على الله وفوض أمري إلى الله ကျွန်တော်တို့အကူရဆိုလို့ဘယ်လိုပဲရှိတာလဲအလ္လာဟ်ပဲရှိလားကျွန်တော်တို့ရဲ့ဒူအာကိုလက်ခံတော်မူမဲ့အရှင်ကဘယ်လိုလဲအလ္လာဟ်ပဲအလ္လာဟ်ပဲအမိမမြတ်ကမအမေအလ္လာဟ်ဒီမှာတောင်းတဲ့အချင်းလုံးအခုလဲရှေဘ်ဗရာညမှာအလ္လာဟ်ဒီမှာအထူးပဲဒူအာတောင်းအမိမမြတ်ကမဟာဒီသ်တော်ထဲမှာလာရှိတဲ့အချို့ပုဂ္ဂိုလ်ရဲ့ဒူအာကိုတဲ့ဒီလိုညမှာလဲအလ္လာဟ်ကဘုလ်မလုပ်ဘူးတဲ့ဟာအချို့ပုဂ္ဂိုလ်ရဲ့ဒူအာကိုဒီလိုရှေဘ်ဗရာညမှာလဲအလ္လာဟ်ကဘုလ်မလုပ်ဘူးတဲ့အဲ့ဒီထဲမှာတမျိုးကဘလို့လဲဆိုရင်မိဘကျိန်တာတင်လာတဲ့သာသမီဘယ်သားသမီးကမိဘရဲ့ကျိန်တာတင်ထားတဲ့မိဘကိုစိတ်နှောက်ယှက်ဖြစ်အောင်လုပ်ထားတဲ့စိတ်ဆင်းအောင်လုပ်ထားတဲ့မိဘကိုခံပြောထားတဲ့မိဘစိတ်ခုထားတဲ့အဲ့လိုသားသမီးရဲ့ဒူအာကိုအလ္လာဟ်ကဘုလ်မလုပ်ဘူးတဲ့အလ္လာဟူအက္ဘာအမီမမြတ်ကမိဘကိုစိတ်ချမ်းသာအောင်ထားမိဘရဲ့ဒူအာကိုယူမိဘရဲ့ကျေးဇူးကိုဘာနဲ့မှဆက်လို့မရဘူးကုရ်အာန်ကျမ်းတော်များထဲမှာအလ္လာဟ်ကျေးဇူးနဲ့မိဘကျေးဇူးကိုအလ္လာဟ်ဒွန်တွဲထားတယ်ငါအလ္လာဟ်ကျေးဇူးကိုမင်းဆက်လို့မကုန်ဘူးလို့ဆက်လို့မနိုင်ဘူးလို့မင်းမိဘရဲ့ကျေးဇူးကိုလည်းမင်းဆက်လို့ကုန်မှာမဟုတ်ဘူးဆက်လို့နိုင်မှာမဟုတ်ဘူးပုဂ္ဂိုလ်တယောက်ကတမန်တော်မြတ်ကြီးကိုရောက်လာတယ်ယာရဆူလလာကျွန်တော်အဖေကိုကျွန်တော်ဟာပခုံးပေါ်ကိုထမ်းပြီးတော့ကျွန်တော်ရဲ့မိခင်ကိုကျွန်တော်ကပခုံးပေါ်ကိုထမ်းပြီးတော့ကျွန်တော်တဝါလုပ်ပေးခဲ့တယ်ဘယ်တော့ဝေးတဲ့နေရာကနေကျွန်တော်ပခုံးပေါ်မှာထမ်းလာပြီးတော့ကျွန်တော်တဝါလုပ်ပေးခဲ့တယ်အဲ့တော့မိဘကျေးဇူးကျေလောက်ပြီးပေါ့နော်အလ္လာဟူအက္ဘာတမန်တော်အမေရှိတယ်မင်းကိုနို့တိုက်တာနဲ့မဟုတ်လားအဲ့ဒီကျေးဇူးတော်မင်းဆက်လို့မကုန်သေးဘူးဟာအမေမကခင်ဗျာအမိမမြတ်ခင်ဗျာမိဘရဲ့ကျေးဇူးတော်ပဲကြီးမားလာတဲ့ကျွန်တော်အမြဲတမ်းမိဘနဲ့ပတ်သက်ပြီးတော့ပြောလို့ရှိတယ်မိဘရဲ့ကျေးဇူးတော်ပဲကြီးမားတယ်ကုရ်အာန်ကျမ်းတော်များထဲမှာအလ္လာဟ်ကဒူအာတင်မိလာတယ်မင်းမိဘတို့မင်းအမြဲတမ်းဒီဒူအာတောင်းရဘ်ဘီရဟမ်ဟူမာကမာရဘယာနီဆဂီရာမိဘအသက်ရှင်နေပြီဖြစ်ပါသည်မိဘကွယ်လွန်သွားပြီဖြစ်ပါသည်အဲ့ဒီမိဘတို့အမြဲတမ်းဒီဒူအာကိုတောင်းနေရဘ်ဘီရဟမ်ဟူမာကမာရဘယာနီဆဂီရာရဘ်ဘီရဟမ်ဟူမာကမာရဘယာနီဆဂီရာတမန်တော်မြတ်ကြီးအသက်9နှစ်6နှစ်အရွယ်မှာအမေကိုနဘူးနဲ့စာလို့တဲ့အမေတားဖေပမာလဲတားဒီမှာအဖေမရှိဘူးလားပေါင်းဝန်းကျင်မှာရှိတဲ့တားနဲ့အသက်ရွယ်တူတဲ့တကယ်ချင်းတွေမှာအမေလည်းရှိတယ်အဖေလည်းရှိတယ်တားဖေပမာလဲလို့မေးလိုက်တော့အာမီနာခင်မကတော်ပဲစိတ်မကောင်းဖြစ်မိတယ်ဘာစဉ်းစားမိလဲဆိုအော်ငါလည်းဘရောတေးမလဲမသိဘူးငါမတေးခင်ငါတားလေးကိုသူ့ဖေကဘာလဲချလိုက်မယ်ဆိုပြီးတော့တမန်တော်မြတ်ကိုခေါ်ပြီးတော့ငါလေး6နှစ်ရွယ်တားလေးတမန်တော်မြတ်ကိုခေါ်ပြီးတော့အိမ်ကကျုံမလေးအုံမီအိမ်မန်ကိုခေါ်ပြီးတော့မခန်ကနေဒီမီတာစုကမဒီနာကိုရောက်လာတယ်မဒီနာကိုရောက်ပြီးတော့တမန်တော်မြတ်ကိုသူ့ဖေကဘာကိုပြတယ်တားမင်းဖေကတော့ဒုနီယာမှာမရှိတော့ဘူးမင်းဖေကွယ်လုံးသွားပြီမင်းဖေကိုဒီမှာနှုတ်ထားတာဆိုပြီးတော့ငါနဲ့6နှစ်ရွယ်ကလေးလေးအဖေကဘာရဲ့ချီမှာချက်ပြီးတော့ငိုခဲ့တယ်ဇာရလုပ်ခဲ့တယ်အာမီနာခင်မကလည်းသူ့ယောက်ျားကိုတရိယာလာတယ်ငါရဲ့ချက်ကိုပြောပါတယ်အော်အာမီနာငါအယောင်းရဲ့ကိစ္စနဲ့တွားနေတာငါတယ်လာလို့ရှိရင်လေငါတို့ရဲ့ကလောင်တင်မြင်းတွေချူလန်ချလို့ရှိရင်လေမင်းအိမ်ဝန်ကနေစင်းပြီးတော့ငါကိုကျိုးရမယ်နော်ဆိုပြီးတော့ပြောတာလားအာမီနာခင်မကအဲ့ဒီစကားလေးကိုတရိယာလာတယ်အာမီနာခင်မကလည်းမခံသားနိုင်တော့ဘူးယောက်ျားရဲ့ကပတ်ပေါ်မှာမျက်ရည်တွေကျလာတယ်အဲ့ဒီနောက်မှာတားလေးကိုခေါ်ပြီးတော့ဒီမီတာစုလေးဟာမဒီနာကနေမက္ကာကိုပြန်လာနေရင်လမ်းမှာအဘောဆိုတဲ့နေရာအဲ့ဒီနေရာကိုရောက်တော့ဓမ္မတော်မိခင်ဟဇ်အာမီနာခင်မရုပ်ပြည့်နှလုံးရပ်ပြီးတော့အလ္လာဟ်မိခံသွားတယ်အမေမမြတ်ကတောင်းတောင်းနေကြတယ်မှာဒီနေ့ဆော်ဒီနိုင်ငံဘလောက်တိုးတက်သွားပြီလေဒီနေ့တော့မှအဲ့ဒီညကိုသွားဖို့မလွယ်ဘူးအမေမမြတ်ကအလ္လာဟ်တောဖီပေးလို့ကျွန်တော်အဲ့ဒီညကိုရောက်ခဲ့တယ်တမန်တော်အမေကဘာကိုကျွန်တော်ရောက်ခဲ့တယ်ရုပ်ပြည့်တမန်တော်အမေလဲပြီးတော့အလ္လာဟ်မိခံတော့ခလေးကအခုအမေနားလေးကိုကင်လိုက်အမေပါးလေးကိုကင်လိုက်အမေနဖူးလေးကိုနားလိုက်အမေဆိုပြီးတော့ခေါ်နေတယ်အမေကအသက်မရှိတော့စကားပြောလို့မနိုင်တော့ဘူးအဲ့ဒီမှာခလေးကဘာလို့မှမသိဘူးအလ္လာဟူအက္ဘာကဘာဘရူတူလေအလ္လာဟ်ပဲတိမယ်ယောက်ျားလားဆိုလို့ဘရူမမပါဘူးအိမ်ကကျုံမလေးအမေအိမ်မနဲ့ပါတယ်အမေအိမ်မကဘာတူပြီးတော့အဲ့ဒါအာမီနာကိုညီကြီးတဲ့ကိုထဲလိုက်တယ်အပေါ်ကနေညီကြီးတွေအုပ်လိုက်တော့ခလေးကအမေကိုမမြင်တော့ကဘာညီကြီးကိုဖတ်ပြီးတော့ငိုးတယ်အမေဆိုပြီးတော့ကဘာညီကြီးကိုဖတ်ပြီးတော့ငိုးတယ်အခုအမေအိမ်မကခလေးကိုချော့မော်ပြီးတော့
ခေါ်လာတယ်ကဘာနာကနေဆွဲပြီးတော့ခေါ်လာတော့ခလေးကတမန်တော်မြတ်ကအမေအိမ်မနဲ့လက်ထက်ကနေသူ့လက်ကိုပေါက်ချပြီးတော့ပြန်ပြီးတော့အမေကဘာကိုတီးလာပြီးတော့အမေကဘာကိုဖက်ပြီးတော့ငိုတယ်အမေတားစီမှာဖေးလည်းမရှိဘူးတားစီမှာညီကိုမောင်မလည်းမရှိဘူးအမေတယောက်တည်းရှိလားအမေလည်းတားကိုထားပြီးတော့တွားလိုက်ပြီလားဆိုပြီးအမေအိမ်မလက်ကိုဖြုတ်ပြီးတမန်တော်မြတ်အမေကဘာကိုဖက်ပြီးတော့ငိုတော့ငိုခဲ့တယ်အမေမမြတ်ခင်ဗျာအေးငါလေးချောင်းလေးရွယ်ရှိတဲ့ဒါလေးတမန်တော်ရဲ့ခမပေါ်မှာငုံခဲ့တယ်အဲ့ဒီတော့တမန်တော်ရဲ့အသက်63နှစ်အရွယ်မှာတမန်တော်ဟန်လိုဘုဒ္ဓလာရင်းနဲ့အဲ့ဒီနေရာမှာတညအိတ်ခဲ့တယ်အမေကဘာရှိတဲ့နေရာမှာတညအိတ်ခဲ့တယ်အမေဟတ်မတော်ကြီးအမေကဘာကိုအေးတော်ပြီးတော့ဇာရက်လုပ်ခဲ့တယ်အဲ့ဒီမှာတညအိတ်ပြီးတော့63နှစ်တမန်တော်အသက်ရှိသွားပြီအမေရဲ့ခြေရင်းမှာခလေးလိုပဲငုတ်တုတ်ထိုင်ပြီးတော့တညလုံးအမေရဲ့ခြေရင်းမှာငိုခဲ့တယ်အမေရဲ့ဖေးဆိုပြီးတော့မိဘရဲ့တန်မိုးကိုတမန်တော်အမတ်ကိုပြခဲ့တယ်အမေမမြတ်ခင်ဗျာမိဘရဲ့တန်မိုးအလုံးမဲ့ကြီးမားလာတယ်မိဘရဲ့တန်မိုးကိုတိတ်တတ်ပါမိဘရဲ့တန်မိုးကိုတိတ်တတ်ပါမိဘရဲ့ကျေးဇူးကိုတိတ်တတ်ပါမိဘကိုခစ်မတ်လုပ်ပါမိဘကိုခစ်မတ်လုပ်ပါမိဘရဲ့ဒူအာကိုယူပါဟာဒ်အလ်ကမာဆိုတဲ့ဆာဟာဘီကွယ်လွန်ကနေချေမှာကလမာဖတ်လို့မရဘူးဖြစ်နေတယ်တမန်တော်မြတ်ကြီးကတိတော့မေးလိုက်တော့သူ့အမေသူ့ကိုစိတ်ဆိုးနေတယ်ဆိုတာကိုသိရတယ်မိမယူပြီးတော့သူကမိမနောက်ပါသွားတယ်ကျမကိုပြစ်ထားတယ်ဆိုပြီးတော့ဟန်ဒ်အလ်ကမာရဲ့အမေကတော်စိတ်မကောင်းနေဖြစ်နေတာအလ်ကမာကိုစိတ်ပြီးဆိုးနေတာအလ်ကမာရဲ့အမေအလ်ကမာကိုစိတ်ဆိုးနေတဲ့အတွက်ကြောင့်မို့ဟန်ဒ်အလ်ကမာကကလမာဖတ်လို့မရဘူးဖြစ်နေတာအဲ့ဒီမှာတမန်တော်မြတ်ကြီးကတွားပြီးတော့ဟန်ဒ်အလ်ကမာရဲ့အမေကိုတွားပြီးတော့တောင်းပန်လိုက်တယ်တမန်တော်တောင်းပန်တာကိုကြည့်ပြီးတော့ဟန်ဒ်အလ်ကမာရဲ့မိခင်ခွင့်လွှတ်လိုက်တယ်အမေခွင့်လွှတ်လိုက်တော့မှဆာဟာဘီအလ်ကမာရဒီအလ္လာဟ်တာလာကိုကလမာဖတ်ပြီးတော့အလ္လာဟ်မိခံခဲ့တယ်ဆာဟာဘီအမေမမြတ်ခင်ဗျအမေစိတ်ဆိုးလို့နောက်ဆုံးချိန်မှာကလမာဖတ်လို့မရဘူးဖြစ်နေတယ်ဟာအမေမမြတ်ခင်ဗျတမန်တော်မြတ်ကြီးကဟဇ်ရတ်အိုအက်စ်ကရနီကတမန်တော်မြတ်ကြီးကိုဒရင်ပို့ရရရဆူလလာကျွန်တော်အီမာန်တော့လက်ခံပြီးအခုနေ့ကျွန်တော်ကိုရောကိုမတွေ့ရသေးဘူးမမြင်ရသေးဘူးဇီယာရတ်မလုပ်ရသေးဘူးကျွန်တော်ကိုရောကိုတွေ့ချင်လို့ဇီယာရတ်လုပ်ချင်လို့လာချင်ပါလေလာလိုက်ရင်လည်းဒီမှာအမေတယောက်ထက်ချန်ခဲ့မယ်ကျွန်တော်ဘာလုပ်အောင်လဲတမန်တော်မြတ်ကြီးကဘာဒရင်ပို့လဲဆိုတော့အိုအက်စ်မင်းငါနဲ့မတွေ့လိုက်ရလို့လည်းကိစ္စမရှိဘူးမင်းဆာဟာဘီရဲ့အဆင့်ကိုမရလိုက်လို့လည်းကိစ္စမရှိဘူးမင်းအမေကိုထားပြီးတော့မင်းမလာလိုက်နဲ့နော်အမေကိုထားပြီးတော့မင်းမလာလိုက်နဲ့နော်အလ္လာဟ်အက်ဘာဆာဟာဘီရဲ့ဒရဂျာဘလုံးမြင့်နေဆာဟာဘီဖြစ်ဖို့အတွက်ကတမန်တော်ကိုမြင်ဖို့လည်းလိုတယ်တမန်တော်ကိုမျက်စိနဲ့တွေ့ဖို့လိုတယ်တွေ့မှပဲသူဆာဟာဘီရဲ့အဆင့်ကိုရောက်မှာအဲ့တော့တမန်တော်မြတ်ဘာပြောလဲကိစ္စမရှိဘူးဆာဟာဘီရဲ့ဒရဂျာမရရင်လည်းကိစ္စမရှိဘူးအိုအေးမင်းအမေကိုတယောက်တည်းထားပြီးတော့မလာလိုက်နဲ့နောက်ဆုံးတမန်တော်မြတ်ကြီးဝဖတ်ဖြစ်သွားတယ်ဟဇ်ရတ်အလ်ကမာဟဇ်ရတ်အိုဝတ်ကန်နီအမေကိုခိဒမတ်လုပ်နေရလို့ဆိုပြီးတော့တမန်တော်ကိုဇီယာရတ်မလုပ်လိုက်ရဘူးတို့တော့တမန်တော်မြတ်ကြီးကမကွယ်လွန်ရင်မှာဟဇ်ရတ်ဥမာတခင်ကြီးကိုဘာပြောခဲ့လဲဆိုဥမာတေးခလာဖတ်တဲ့တမ်းမှာဂျမန်နိုင်ငံကနေအိုအက်ဆိုတဲ့လူငယ်တယောက်လာလိမ့်မယ်သူ့ရဲ့ခန္ဓာကိုယ်မှာတမင်ဖြူတွေရှိတယ်သူ့နာမည်ကအိုအက်ဆိုတဲ့သူကကဘီလိုင်ကရန်အမျိုးနွယ်တွေကဖြစ်လိမ့်မယ်ဂျမန်နိုင်ငံသားဖြစ်လိမ့်မယ်သူ့ကိုတွေ့တဲ့ခါမှာလေဥမာကိုတွေ့သူအားလုပ်ခိုင်းဟာဥမာကအန်အော်ရာဘောယာရဆူလလာသူကဘရူမို့လေဘယ်သူတော်တင်ကြီးမို့လဲဘရူမို့လေသူ့ဒရဂျာဒီလောက်ဒီဘာဖြစ်လို့မြင်ရတာလဲတမန်တော်မြတ်ကြီးကအမေရှိတယ်သူ့အစင်ဘလောက်မြင်လဲဆိုတော့ငါထပ်ပြီးတော့ပြောပြမယ်နားထောင်ဥမာအဲ့ဒီအိုအက်စ်ကဂျန်နတ်ကိုဝင်တဲ့အခါမှာတဲ့အလ္လာဟ်ကဘာလဲဖရစ်စတာနီကအိုအက်စ်ကိုပြောလိုက်မယ်အိုအက်စ်အလ္လာဟ်ကခင်ဗျားကိုရှဖာအတ်ရဲ့အခွင့်အရေးကိုချီးမြှင့်တယ်ခင်ဗျားကြိုက်တဲ့လူကိုရှဖာလုပ်ပြီးတော့ဂျန်နတ်ကိုပို့ဘာကြောင့်လဲတိလားတဲ့သူကသူ့အမေကိုခိဒမတ်လုပ်လို့တဲ့အမေကိုခိဒမတ်လုပ်တဲ့တမန်တော်မြတ်ကိုတော့မဖူးမြော်လိုက်ရဘူးဒါပေမဲ့အဲ့ဒီပုံမှာအလ္လာဟ်ဟာဘလောက်ဒရဂျာကိုချီးမြှင့်လိုက်တယ်ရှဖာအတ်ရဲ့အခွင့်အရေးကိုချီးမြှင့်တယ်လက်ဖြစ်ခရမတ်နေကြရင်အများကြီးပုံကိုယ်တွေကိုရှဖာလုပ်ပြီးတော့အိုဝက်စ်ကရနီကဂျန်နတ်ကိုခေါ်သွားလိမ့်မယ်အမေမမြတ်ခင်ဗျအဲ့ဒီဆိုမိဘရဲ့ကျေးဇူးကိုသိတတ်ပါမိဘကိုစိတ်ဆိုးအောင်မလုပ်နဲ့မိဘဒူဝါယူမိဘမရှိတော့မှမိဘရဲ့တန်ဖိုးကိုသိလိုက်မယ်အလ္လာဟ်မလုပ်ပါသေးနဲ့အလ္လာဟ်မလုပ်ပါသေးနဲ့အိမ်မီးလောင်သွားတယ်ဆိုင်မီးလောင်သွားတယ်ပြန်ရှာအလ္လာဟ်လက်နဲ့ချောင်းပေးလာတယ်ခြေထောက်နဲ့ချောင်းပေးလာတယ်ပြန်ရှာလက်နဲ့ဖက်ပေးလာတယ်ခြေထောက်နဲ့ချောင်းပေးလာတယ်ရှာအလ္လာဟ်ပြန်ပေးမယ်အမေဖေမရှိတော့ဘူးဆိုရင်အဲ့ဒီအမေဖေဘာမှတခြားမှာလဲဟာအမေမများခင်ဗျဘာမှတခြားပါလေအမေဖေကွယ်လွန်သွားပြီဆိုရင်ဘာရွှေတော့ကံပြီးတော့ရှာလို့လည်းရမှာမဟုတ်တော့ဘူးအဲ့ဒီအတွက်မိဘကွယ်လွန်သွားပြီဆိုရင်မိဘတို့အီစာလေးဆဝပ်လို့မိဘတို့အမြဲတမ်းအီစာလေးဆဝပ်ဖို့အနည်းဆုံးဗျာကုလဝလာတောင်းကြီးဖတ်ပြီးတော့နေ့စဉ်မိဘတို့အီစာလေးဆဝပ်ဖို့
Nidi, Father B. Suraya Senaji Papiro, Mibato Isale Swapo, Suraya Sima Pana in a Pata in a Naso Kuluala Paluta Demola, Kuluala had Allah Samad, Lam Yalid, Walam Yulet, Walam Yakulahu Kufon, had Kuluala Tony Pai Kurata Katame Sawabia me, and Edonobia, Mana Father Namati, Kuluala Tony Pabi, Yana Diso Choroy Amigo, Choroy Mibago, Allah Chimima, Subilo, Isale Swapo. Quello non avviso in Bibago Isale Sawapo, Eri Mibago, con Naidron, Muichiri, Amerello, Allah Lama Tubilo, Isale Sawapo, Nine Solution, Hajibadalope, Isale Sawapo, attendere Washini del Suni, quello la luce una piore amandegolo, attendere Washini del Suni, Bibago Kitmelo, Biba to Abuju, Betad Miga, Biba Tenane, Dilu Shabe, Barato Yamane, Eritadmi, to Agu, Allah Kabuloma Mobu. Naukuga Amima Yakima, Buruga, Shimutaji, etc. Chatare, Tuye to Agule, La Kabuloma Mobu. Ha, Shimutaji, etc. Mapaya Bu, Tamano Machi, Meshire, Mendunia Tashi Nigenare. Tamano Machi Bameshile, Mendunia Tashi Nigena, Mendunia Tashi Nigene Suni, Shimutaji, etc. Taba. Shimutaji, etc. Taba, Amima Yakima, Shimutaji Nirema, the Katani Shibare. The Cardinal Shibare, Mitadu de my Petana lady Shire, Ni Mitadu de my Petana lady Shire, Ni Dodo Lebe, Jono, a lot to go Mavlo like Jono, a lot to go Mavlo like Tamano Mishire, Bruga, Shiga Dugo, a lot of Mavlo like me, Kayamaniche, Tuya Pico, a la Kuluto Mume, Tamano Mishire, Bruga, Luto Pico, Pomi me, Kayamaniche, Tuya Pico, a la Pomi me. Mitadu de Maro, Torogano Chore, Toroganarogo, Dilo Piore, Toroga Hul, Talero, Shivare, todo Mima Yakima, Mablole, Quinole Mablole, Quinole, Mima Yakima, Tamanamachi, Sallallahu Alaihi Wasallam, Hadat Abu Bakr di Allah, Talano, Amere, Tunine, Kaupanare, Kunirare, Pampurare, Edro, Tuya Tanginega, Poco Teoshire. Bonafitiga, Abu Bakr the Kenya Tami, Tamanam Tia Zeni, Ashar Kimago, Tohmado Kere, Ashar Kimago, so soilere, did Galigo Nato, Tamanam Tia Zenide, Ashar Kimago, Monafitiga, so soere, Brutamile, Abu Bakr the Kenya Tami, Bruye Zenile, Tamanam Tia Zeni, Brule, Ashar Kima, Bonafitiga, Tamanogo take a town load of money. Alors, Tamano is the needed Ashar Kimago, Savilavan and Suswere, Eddie Derina, Badina Mapiawale, Pian Vilo, Eddie Dema, Lutio Paware, Eddie the Harry Lake Gorema, Poco Tio Pare, Eddie Poco Brule Swing, Abu Bakr the Kenya, Ajinega, and Mire Abu Bakr the Kenya, Eddie Poco, Taupanira. Hadat Abu Bakr di Allah Talala, Tidinja, Tuba Paware, so Hadat Abu Bakr, Jutumi and Fimina, Dikongwa, Natugo, Tuirane, Pirane, Canare, Nadalotugo, you say the Topane, Natamina Patavi, two Dilo Toyela. National Mitadu de Male, Dilo de Shire. I don't have that word, can you get Segna, Vilo, Eli Poco, Tuna Hadat, Mistahadu Kore, Papole, swing. Kasam Chamio, Natugo, Potoma, Topano, Mapiro, Natugo, Machiro, Subilo, Hadat Abu Bakr di Allah Talano Kasam Chainage. I mean, my Yakima, Eripoma, Allah Bakani, Quran Chanome, Ayato Chalare, Ayato Chalare, Sui, O Abu Bakr, Napi Yaman, Chai, Pidigo, Nala, Kunodago, a Temologi Mula, a Teologian Sui, Eddie had Mistaya, Picolette, Quinolepa. Allah, Burma Yakima, say Kamaro, Torokandaya Kame, Dodo and Lagaba Yone, Kayaman Chain, Pico, Nala, Kunodago, Teologian Mula, Logian Sui, Eddie Bandaya, Picolette, Quinolepa. Allah, Burma Magam, General Mitadu de Male, Alo Akani, Canari, the Shira Paloma, the Congo, Quemelochimu, Dimitaduna, the Gama Podimu, Dimitaduna, Seto Malochimu, Salama Pedimu, Dodo, Jonotugo, Mafdole, Jonotugo, Quinole, Allah to Quinole, Allah to Quinole, Babimle, Kayamani, Allah, Jonogo, Quinome, Jonoya Mitadu, Allah, Quinome, Eri the Gali and Nana, Tauta, Bishop Baranyama, Bruna, Jono, the Gama Pure, Akudigan, Piana, and Legend of Fonse, to Salam so.
မာတောင်းလိုက်ကိုမှန်ပြီဖြစ်တယ်မှားပြီဖြစ်တယ်ဘုရုကလေဟာဒီစ်တော်ထဲမှာဟာဒီစ်တော်တပုတ်လာရှိတယ်ဂျဂရာဖြစ်မှာကိုစိုးရိမ်ပြီးတော့ကိုရမယ်ဟတ်ကိုမယူတော့ဘူးဗာလေအချင်းတူဒီပြဿနာတက်မယ်အချင်းချင်းမှာမိသားစုတွေမှာညီကိုမောင်မတွေထဲမှာဂျဂရာဖြစ်မယ်ပြဿနာဖြစ်မယ်အဲ့ဒါကိုစိုးရိမ်ပြီးတော့သူရမယ်ဟတ်ကိုသူမယူတော့ဘဲနဲ့မာမလုပ်လိုက်တဲ့ဆိုရင်နဲ့နဖီခီယာမတ်နေ့ကျရင်အဲ့ဒီပုဂ္ဂိုလ်ကိုအလ္လာဟ်ဂျန်နတ်ထဲမှာအစာအုပ်တစ်ခုကိုချီးမြှင့်တော်မူလိမ့်မယ်အဲ့ဒီအစာအုပ်ဟာလဘိနတုမင်လူလိုတဲ့ဘိုက်တော့အောက်ခဲတလုံးဟာအဖြူပလဲလုံးနဲ့ဖြစ်လိမ့်မယ်လဘိနတုမင်ယာကူတတဲ့ဟမရာနောက်အောက်ခဲတလုံးဟာယာကူဆိုတဲ့ကြောင်းကြီးနဲ့ဖြစ်လိမ့်မယ်လဘိနတုမင်ဇမရတ်ခဒရာနောက်အောက်ခဲတလုံးဟာဇမရုဆိုတဲ့ကြောင်းစိမ်းနဲ့ဖြစ်လိမ့်မယ်အဲ့ဒီကြောင်းကြီးကြောင်းစိမ်းပလဲလုံးနဲ့စီချလာတဲ့ဂျန်နတ်ရဲ့မဟလ်ကိုအလ္လာဟ်ချီးမြှင့်မယ်ဝါရှိဆိုတာဇာဖရန်နဲ့ပလစတာခိုင်လာလိမ့်မယ်ဝဆဖ်ဝါအရှ်ရဟ်မန်အဲ့ဒီအစာအုပ်ရဲ့အမိုးဟာအလ္လာဟ်ရဲ့အရရှ်တော်ဖြစ်လိမ့်မယ်ဟာအမေမမြတ်ခင်ဗျာအဲ့တော့အလ္လာဟ်တော်မာလို့လဲအလ္လာဟ်တော်မာလို့လဲမာလို့ပြီးတော့ဆလမ်ဆိုလိုက်ပြန်ပြီးတော့စကားပြောလိုက်ရှေဝေဗရာညမှာမာတောင်းလိုက်အင်ရှာအလ္လာဟ်အဲ့တော့မှဒါလေကျွန်တော်ရဲ့ဒူအာကိုအလ္လာဟ်ကဘူလ်လုပ်မယ်နောက်မဟုတ်လို့ရှိရင်ကျွန်တော်ရဲ့ဒူအာကဘူလ်ဖြစ်မှာမဟုတ်ဘူးနောက်တစ်ခုကအမေမမြတ်ခင်ဗျာဘုရုကသူတို့ဘာကိုဂုံတိတ်ခါထိခန့်အောင်လုပ်ထားတယ်သူတို့ဘာကိုအချက်ခွဲလာတယ်သူတို့ဘာကိုဇလီလုပ်တယ်သူ့ရဲ့အဖြစ်ကိုလည်းအလ္လာဟ်သူ့ရဲ့တောင်းပါဘာလဲသူ့ရဲ့ဒူအာကိုလည်းအလ္လာဟ်ကကဘူလ်လုပ်မှာမဟုတ်ဘူးအဲ့ဒီတော့ဒါကိုလည်းကျွန်တော်ကတောင်းပါလုပ်လိုက်ရအလ္လာဟ်ဒီနေ့ကနေစပြီးတော့ဘုရုရဲ့ဂီဘတ်မှမပြောတော့ဘူးဘုရုရဲ့အတင်းမှမပြောတော့ဘူးဘုရုဘာကြီးပဲဖြစ်နေပါစေကိုမမြင်ကြအောင်ဆောင်းလိုက်မယ်ကိုမသိကြအောင်ဆောင်းလိုက်မယ်ကိုမတွေ့ကြအောင်ဆောင်းလိုက်မယ်ကျွန်တော်ရဲ့နှုတ်ကနေပြီးတော့သူ့နဲ့ပတ်သက်ပြီးတော့ဘရောမဝေဖန်တဲ့စကားဖြစ်တဲ့စကားဂီဘတ်ပြောတဲ့စကားကိုမပြောတော့ဘူးဆိုပြီးတော့အခုလိုရှေဗရာညမှာအလ္လာဟ်ကတန်လေးနဲ့ချလိုက်တော့ဘတ်အမေမများခင်ဗျာဒီအချက်လက်တွေကိုပြီးယူဆိုင်ပါဒီညကိုတန်မိုးထားပါအလ္လာဟ်ဒီမှာဒူအာလုပ်ပါဘဝစင်နေတတန်းရှောက်လုံးအလ္လာဟ်နဲ့တက်တဲ့ပုံစံနဲ့ပဲနေပါတော့မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချပါကျွန်တော်တို့ကတော့တရနေ့နေ့ဒီကနေပြန်တော့မှဖြစ်တယ်နောက်ကိုလည်းအင်ရှာအလ္လာဟ်အခုလိုပဲမစတူရန်ဂျမတ်တွေထွက်တဲ့အလေးထားကိုထားပါသုံးလတစ်ချိန်ထွက်ရတယ်သုံးလတစ်ချိန်ထွက်ပါမိမိရဲ့အမျိုးသားတွေကိုလည်းအမြဲတမ်းပဲကိုကတိုက်တွန်းပါအမျိုးသမီးကြောက်ကပစ္စည်းတစ်ခုလိုချင်နေဆိုရင်ယောက်ျားကိုဘလို့နဘူးနစာလုပ်တယ်ဘလို့နဘူးနစာလုပ်ပြီးတော့ယောက်ျားဒီကနေကိုလိုချင်တာကိုရအောင်ယူတယ်အဲ့ဒီတိုင်းပဲမိမဗျာခင်ဗျာဒုနီယာရဲ့ပစ္စည်းတွေကတော့ထားလိုက်ပါဖနာဖြစ်သွားမယ်ကိုယောက်ျားကိုနမဆက်ဖို့အတွက်ပြောကိုယောက်ျားကိုပရိသွားဖို့အတွက်ပြောကိုယောက်ျားကိုအလ္လာဟ်ဇီကရ်လုပ်ဖို့တီလာဝတ်လုပ်ဖို့အတွက်ပြောကိုယောက်ျားကိုအလ္လာဟ်လာထွက်ဖို့အတွက်ပြောအဓိကကမိမတွေရဲ့လက်ထဲမှာရှိပါတယ်ဇနီးတွေရဲ့လက်ထဲမှာရှိပါတယ်တားတွေသမီးတွေကလည်းအမေရဲ့လက်ထဲမှာရှိတယ်ခင်မုန်းတွေကလည်းယောက်ျားကလည်းဇနီးတွေရဲ့လက်ထဲမှာရှိတယ်အဲ့တော့ကျွန်တော်ဇနီးတွေဟာအလ္လာဟ်ပါလေဒီရှိမယ်ဆိုလို့ရှိရင်ကိုသားသမီးကိုလည်းကိုထိန်းဝမယ်ကိုယောက်ျားကိုလည်းကိုထိန်းဝမယ်အင်ရှာအလ္လာဟ်ဒီပေါ်မှာကျွန်တော်တို့အားလုံးအမလုံးနဲ့တော့ချီးမြှင့်တော်မူပါစေاللهم لك الحمد كما أنت أهل فصل وسلم على محمد كما أنت أهل وافعل بنا ما أنت أهل فإنك أهل التقوى وأهل المغفرة لا إله إلا الله الحليم الكريم سبحان الله رب العرش العظيم نسألك موجبات رحمة